လက်ဗရီဆန်ဆန်စမက်ချက်ချက်ဇေကန်ကားစီးဖြစ်တဲ့လူပြင်းရတဲ့ဘက်ဒလီဘန်ဒီက2018မော်ဒယ်ကားကြီးတစ်စီးနဲ့မိတ်ဆက်ပေးကြပါတယ်ဘက်ဒလီဘန်ဒီကဘရန်ဆိုရင်တော့ကားလောက်ကားနဲ့ကားချစ်သူတွေပါပါဇက်ဖြားမှရေပန်းစားတဲ့ဇေကန်ကားတစ်စီးဆိုတာသိတာပါတယ်အင်ဂျင်ပါဝါ 6000cc ဆိုတော့အင်ဂျင်ပါဝါကြီးတဲ့ကားတွေကလူကြီးမလို့ပွဲတက်ပဲစီမလားစီးပွားရေးလုပ်ငန်းကိစ္စအတွက်ပဲစီမလားခရီးသွားရင်စီမလားအမြင့်တင့်တယ်မဲ့ဇေကန်ကားတစ်စီးဖြစ်ပါတယ်အရောက်ကလည်း brand design နဲ့ထင်ဟက်စေတဲ့အလက်ရောင်ဖြစ်ပါတယ်။ဘယ်မောက်ကားတစ်စီးဖြစ်ပြီးတော့မီလုံးထဲမှာသူ့ရဲ့ brand design ကိုမြုပ်နှံထားပါတယ်။အထူးငယ်ပက်လေကိုလေသာအနီနဲ့ချုပ်ထားပြီးထိုက်ကုန်မှာတက်တောက်သက်တာဖြစ်စေဖို့ master fashion နဲ့ထည့်သွင်းထားပါတယ်။ digital icon ဖြစ်လို့အထူးငယ်ပက်ပက်လေအေးစိတ်နေမှာပါ။ဒီကားလေးကိုစိတ်ဝင်စားလို့အသေးစိတ်ဖြည့်ကြည့်တော့ number နဲ့ဒီ cars tv website မှာဝင်ရောက်ရှာဖွေစုံစမ်းနိုင်ပါတယ်ခင်ဗျာ။